ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမရဲ့ Gucci YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီတစ်ခါမှာတော့ပရိသတ်တွေအတွက်စာရေးသူခွန်ရေးသားထားတဲ့မောင်ရီကဲနဲ့တစ်စုံတစီစာစဉ်အမှတ် 23-24 ကိုတင်ဆက်ပေးကြပါရယ်အစီအစဉ်လေးမစတင်ခင်မှာကျမရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတင်သမျှဗီဒီယိုတွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အတွက်ဘေးနား Notify Bell လေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုကြပါရယ်ကျမကတော့အစီအစဉ်တင်ဆက်သူဟေမန်ကူကူဖြစ်ပါရယ်မောင်ရီကဲကရှံဗဲလာဒေတာမှာနေထိုင်ရင်းနဲ့ဆရာဖြစ်သူဘိုးတော်ဖြူရဲ့တင် जा ပေးမှုကိုတဆိုင်မမတ်လေ့လာခဲ့ရမှာအတော်တန်ပင်ရောက်နေပြီဖြစ်ပါရယ်။အင်ပညာမှာလည်းအထူးပြောစရာမလိုတော့အောင်တက်မြောင်နေပါပြီ။ဒါကြောင့်ဘိုးတော်ဖြူကမောင်ရီကဲရဲ့တမာရီဆွမ်းအားကိုစက်တဲ့ရဲ့အနေနဲ့သူရောင်ပြော်ရတောင်းတလာကိုဆစ်လွတ်ခဲ့တာပါ။ဒီမှာလည်းမောင်ရီကဲကတည်ငြိမ်စွာကြော်ဖြတ်နိုင်ရမှာဘိုးတော်ဖြူအနေနဲ့မောင်ရီကဲကိုအထူးယုံကြည်ကိုးစားပါရယ်။တပည့်ကျော်လေးကနောက်ခါမှာတတဝါရဲ့အသက်ဘေးကိုကယ်တင်ပညာပါရမီဖြည့်ပြီးမှမလွဲဧကန်ဖြစ်ပါရယ်။လူသားတို့ရဲ့မြင်အပ်မမြင်အပ်တဲ့ကြို့မသိနိုင်တဲ့ဘေးရန်အပေါင်းတို့ကိုပါဖြည့်ရှင်ပေးနိုင်ရန်အလို့ကရှန်ဂရီလာရဲ့အနည်းဝန်းကျင်တောင်ဖြစ်တဲ့ဟိမဝန္တာတိုရဲကိုဆေးလွှတ်ခဲ့ပါရယ်။အလွန်ကြီးမားတဲ့အိတ်တော်ကြီးကတစ်ပင်ကြီးငယ်မျိုးစုံတို့ပေါရောက်ကြပါရယ်။မောင်ရီကဲကလည်းဆရာသခင်ရဲ့အမေအတိုင်းဟိမဝန္တာအရက်ကိုပြန်ကတရားကျင့်ကြပါရယ်။သို့တော့လက်ဦးဆရာသခင်ဖြစ်တဲ့ဘိုးသူရောတီလာနဲ့မတွေ့ပြခဲ့ပါဘူး။ဟိမဝန္တာအရက်မှာလှဲ့လေကျင့်ကြံစင်မှာတည်ကျွမ်းခဲ့ရတဲ့အမြောက်ကလေးဒူမာနဲ့ပြန်တွေ့ပါရယ်။မောင်ရီကဲဟိမဝန္တာအရက်မှာမရှိရတဲ့အခါမှာဒူမာလေးအဖော်မဲသားကတော်တာနဲ့မောင်ရီကဲကိုရှာဖွေခဲ့ပါရယ်။သူ့အနေနဲ့မောင်ရီကဲကိုပြန်တွေ့ရတဲ့အခါမှာဝမ်တာလေးကအတန်တခွေခွေပြူရင်တပ်ပင်ထက်အောင်ဆုံးချီသွားလာပါရယ်။မောင်ရီကလည်းဦးမျိုးနေရဲ့မြောက်ကလေးဒူမာကိုကြည့်ပြီးတန်ရောစင်အတိတ်နဲ့သဘောကိုစင်ကြင်မိပါရယ်။တော်တော်များကြမှာလှဲ့လှဲ့သွားလာနေရင်ဆရာသခင်ဖြစ်ရှင်စီလိုတဲ့ပြဿနာကိုစောင့်မျှော်နေပါရယ်။ယခုတညပါဆိုရင်၃ရက်မြောက်ပြည့်မယ့်ညဖြစ်ပါမိမယ်လေ။ပြဿနာတစုံတရာမတွေ့ရသေးပါဘူး။ပြဿနာတစုံတရာမရှိပါကအမျှော်မြင်ကြည့်ရဲ့ဘိုးတော်ဖြူကသူ့ကိုဒီတော်ရဲကိုလှမမဟုတ်။ဒီတခါတော့ဘလူးကိုနှိမ်နေရမှာလား၊နှစ်စို့နှိမ်နေရမှာလား။သူ့အနေနဲ့မခံမနိုင်သေးပါဘူး။ဒါကြောင့်ပြဿနာတစ်ခုဖြေရှင်းပြီးမှသာရှန်ဂရီလာပြန်ရင်အားခဲထားလိုက်ပါရယ်။မြောက်ကလေးဒူလာကလည်းသူ့သွားရနာကိုတကောက်ကောက်လိုက်ပါပါရယ်။နေလေကင်းချိန်မှာရှောက်သွားနေပြီးတော့နေတောင်စဲကိုငိုရှုတဲ့ချိန်မှာနားဖို့နေရာကောင်းရှာပါရယ်။အချိန်နာရီအပြင်9နာရီလောက်သာရှိသေးပေမယ့်လေတစ်ပင်ဝါပင်များထူထပ်တဲ့တောဖြစ်တာကြောင့်မှောင်နေပြီဖြစ်ပါရယ်။ဒါကြောင့်တောကောင်ကြီးများရောက်မလာနိုင်အောင်တကမ်းချောင်များဆူဆီးပြီးမိပုံကြီးတပုံဖို့လိုက်ပါရယ်။မှတ်ချင်များမလာနိုင်အောင်ချင်မလာရွက်အားမိရှို့လိုက်ပါရယ်။မြောက်ကလေးဒူမာကသူ့နေထိုင်ရာတစ်ပင်မှာနေရာရှိပါတယ်။အစောပိုင်းမှာတရိတ်ဆန်တို့ရဲ့အိတ်တန်းတစ်ချိန်အော်တန်နေကြောင့်ဆူညံပါတယ်။တောင်ရက်ကနေလာတဲ့လေကလေးတဖြူးဖြူးတိုက်ခတ်ပါတယ်။သူ့နေရာယူတဲ့အရက်ကလူကြီး3-4ယောက်ဖက်စားရှိတဲ့တစ်ပင်ကြီးများပေါက်ရောက်ရအရက်ဖြစ်ပါတယ်။ညဦးပိုင်းရောက်လာတဲ့အခါမှာတောကောင်ကြီးတို့အစာရှာထွက်တဲ့တောကောင်ငယ်တို့အားအချက်ပေးရဲ့အော်တန်ကိုလည်းကြားရပါတယ်။တောကောင်ကြီးတို့ကနေ့အခါအစာရှာမထွက်ဘဲညနေခါမှအစာထွက်ရှာပါတယ်။သူတို့တွေအစာရှာထွက်တဲ့အခါမှာတောကောင်ငယ်များအားအော်တန်များပေးတတ်ကြပါရယ်။တောကောင်ကြီးတို့ရဲ့အစာထွက်ရှာမယ့်အချိန်မှာအော်ရတဲ့အတန်ကိုကြားတဲ့အခါမှာတောကောင်ငယ်တို့ကတေးဘေးကိုကြောက်တာကြောင့်အလန့်တကြားထပြေကုန်ကြပါရယ်။ဒီခါမှာအစာရှာထွက်တဲ့တောကောင်ကြီးတို့နဲ့ပင်ပပင်းတို့ပြီးတော့အစာခံရပါရယ်။မောင်ရီကဲကလည်းမိမိရဲ့ပပတ်လေးကိုစီးချပြီးတောဆောင်နဲ့တောင်ဆောင်နဲ့တွေကိုမြစ်တာပို့ကတရားကျင့်ကြပါရယ်။ညနေလာလေတောကြီးတစ်ခုလုံးအကြတမ်းမင်းမကြားရလောက်အောင်တိတ်ဆိတ်လာလေးဖြစ်ပါရယ်။ဒီအချက်ကတော့တရားဓမ္မမှွင့်ရောသူတို့အတွက်အထူးနှစ်သက်ကြပါရယ်။လာပညာဖြစ်တာကြောင့်လာမင်းကြီးကလည်းလာရောင်တို့ကကဘာမြင့်ကြီးကိုအလင်းပေးရှာပါရယ်။လာရောင်တို့ကတော်ရဲကိုပျောက်တိပျောက်ကြားထိုးကြနေပါရယ်။တရားကျင့်နေစဉ်မှာနားထဲမှာရင်းနှီးပွက်တန်လိုမျိုးအတန်ကိုကြားရပါရယ်။ပွက်ပွက်ပွက်ဆိုတဲ့အတန်ကအစင်မပြတ်ထွက်ပေါ်လာပြီးသူ့အားအနှောက်ယှက်ဖြစ်စေပါရယ်။သို့တော်လေအမှုမထားပဲစိတ်အာရုံကိုပြန်လဲဆူစီလိုက်ပါရယ်။အဲ့ဒီအတန်ကတော့တစ်ပင်တပင်စီကနေလာတဲ့အတန်လေးဖြစ်ပါရယ်။လူ3-4ယောက်ဖက်စာများရှိတဲ့အဖုထစ်များရှိတဲ့တပင်ကြီးကလရဲ့အရာကြောင့်အဖုထစ်ကောင်ကပွင့်အားလာပြီးအထဲမှာသွေးရောင်ကဲ့သို့တစ်ဆစ်ပြပြကြီးအန်ထွက်လာတာကြောင့်ထွက်လာတဲ့အတန်းမှာအဖုထစ်များမှာတစ်ခုပြီးတစ်ခုပွင့်အားလာရမှာတစ်ဆင်းနီနီအရေးပြပြများကတဖြည်းဖြည်းနဲ့တပင်ချင်းရင်းကိုစီးကြလာပါရယ်တဖြည်းဖြည်းတစ်ဆင်းရည်များများလာတဲ့အခါမှာအနီးနားမှာမကောင်းဆိုးဝါးတို့ကတစ်ဆင်းရည်တွေဝင်သွားပါရယ်ဒီအခါမှာမကောင်းဆိုးဝါးဝင်တဲ့တစ်ဆီကမကောင်းဆိုးဝါးတကောင်ရဲ့ပုံတံဖြစ်လာပြီးဥကောင်လက်ချေများပေါလာပြီးတဖြည်းဖြည်းထလာပါရယ်။လာရောင်ကြောင့်ပေါက်ဖွားလာတဲ့တစ်ဆီကပူနေရကြောင့်ပျော့စီစီကြီးဖြစ်ပြီးထလို့မရပဲပြန်လဲပျော့ခွေကျသွားပါရယ်။နည်းနည်းကြာလာတဲ့အခါမှာနေရည်အထည်တွေကြောင့်တစ်ဆီများမာလာပြီးတက်ဆောင်းမိတ်စာကြီးကကိုရုတ်ကာရနဲ့ထလာပါရယ်။ပြီးတဲ့အခါမှာပဝင်းချင်းကိုသွာလာပြီးတိရစ္ဆာန်များကိုဖမ်းယူစားတော့ပါရယ်။တပင်ဟူဒီကလူတို့အတွက်အသုံးဝင်တဲ့တက္ကောင်များရှိတဲ့ကဲ့သို့လူတို့အားဒုက္ခရောက်စေတဲ့တစ်ဆိုးများလည်းရှိပါရယ်။
လူဒုက္ခပေးနိုင်တဲ့တစ္ဆုများမှာတစ်တကာတင်ညီနောင်ကျိုးဆွေးချတစ်လန်ချိုတစ်တစ်ပလူတစ်ဆုံစသည်တို့ဖြစ်ပါれအဲ့ဒီတစ်တွေကိုအသုံးပြုမိပါကတနည်းနည်းအားဖြင့်လူကိုခိုက်ပြီးစီးဝါပြက်အသက်သေဆုံးတဲ့အထိဖြစ်စေနိုင်ပါれယခုတစ်အမျိုးအစားတွေကလာရောက်တဲ့အသက်ဝင်ကလူနဲ့တိရစ္ဆာန်ကိုဖမ်းယူစားတတ်တဲ့တစ်ဆုံအမျိုးအစားပါအဲ့ဒီတစ်ဆုံပင်ကနေ့အခါမှာပြန်လဲပြောက်ွယ်သွားပြီးညအခါမှာပြန်လဲအသက်ဝင်တတ်ပါれအသက်ဝင်နေတဲ့တစ်ဆုံမိစားကတောကောင်တို့ရဲ့အနံ့ကိုခံရင်းမီးလင်းအောင်မြင်လာကြမောင်ရီကဲရှီယာစီကိုတဖြည်းဖြည်းလာပါれတစ်ဆုံမိစားမြင်တဲ့အခါမှာမြောက်ကလေးတူမကမိမိရဲ့သခင်ကိုနှောက်ရှက်မှာဆိုရာကြောင့်တစ်ပစ်ထက်ကနေခုန်ကူကအတန်ကိုတခွေခွေပြူပါれအစာရှာထွက်လာတဲ့တစ်ဆုံမိစားကြီးကမြောက်ကလေးကိုမြင်တဲ့အခါမှာအစာမှတ်ပြီးရံပြူရံတိုးဝင်ပါれမြောက်ကလေးကလည်းမိမိရဲ့သခင်အနှောက်ယှက်ဖြစ်မှဆိုရာကြောင့်အဝေးကိုခုန်ကူခေါ်ဆောင်သွားပါれခက်ဝေးဝေးရောက်တဲ့အခါမှာမြောက်ကလေးဒူမာကအတန်ပြူပြီးတစ်ဆုံမိစားရဲ့လက်ကုပ်ပေါ်ကိုခုန်ကူကလက်သေးနဲ့ကုပ်ချပါれသို့တော့ဆေးပြစ်တဲ့သစ်ဆေးကြောင့်ခြေလက်တို့မှာပြန်ခွာလို့မရတော့ပါဘူးခြေလက်တို့လှုပ်မြရတဲ့အခါမှာပါစက်နဲ့ကြိုက်ပါれဒီအခါမှာတစ်ခုလုံးသစ်ဆေးကတ်သွားပါれအစာရှာနေတဲ့တစ်ဆုံမိစားကြီးကလည်းလက်ကုပ်ပေါ်ကမြောက်ငယ်ကိုအသာယူကဆွဲဖြဲပြီးတချွတ်ချွတ်မြည်အောင်ဝါးစားပါれနာကျင်နေတဲ့မြောက်ကလေးကတစ်ဆုံတစ်စီကြီးရဲ့လက်ကနေမလွတ်နိုင်တော့ပဲစတေးခံလိုက်ရပါတယ်။မမေကကမြောက်ကလေးတူမရဲ့အော်တန်ကိုကြားရာကြောင်းတရားကိုဖြုတ်လိုက်ပြီးအတန်ကြားတဲ့နေရာကိုရောက်လာခဲ့ပါတယ်။ဟေးဖះဖះဘာခေါ်ကြီးလဲ။မြောက်ငယ်ကလေးကိုဆွဲဖြဲဝါစားနေတဲ့ညီရဲ့ရိုးစိုးစိုးတတဝါကြီးတစ်ခါမှမြင်တွေ့ခဲ့ဘူးခြင်းမရှိပါဘူး။မမေကငငယ်လေးကတရေတစီတို့အားမြင်နေကြဖြစ်ပေမဲ့လည်းဒီတတဝါကြီးကိုတော့မြင်ဘူးခဲ့ခြင်းမရှိပါဘူး။ဒူမကိုလွတ်လိုက်စမ်းအစာငန်းနေတဲ့တစ်ဆုံတစ်စင်ကြီးကမောင်ရီကဲကိုမမြင်ပဲအခုအတန်းကြာမှမြင်သွားပါတယ်။ဒါကြောင့်အစာတိတ်ကိုမြင်တဲ့အခါမှာတစ်ဆုံတစ်စီကစားလက်စမြောင်ငယ်ကိုပြစ်ချကမောင်ရီကဲစီလာပါတယ်။မြေပေါ်မှာလက်နဲ့ချီတော့တစ်ဖက်စီဆွဲဖြဲခံလိုက်ရတဲ့ဒူမာကစက်တငငင်းဖြစ်ကမိမိရဲ့သခင်အားနောက်ဆုံးထပ်သက်ထိကာကွယ်ခဲ့တယ်ဆိုတဲ့အတိတ်ပဲပါတဲ့အကြည့်နဲ့ကြီးကသိဆုံးသွားပါတယ်။မောင်ရီကဲလည်းမိမိရဲ့အဖော်မြောင်ငယ်အားတတ်တဲ့အကောင်စိတ်တို့ကအနည်းမှရှိတဲ့တကိုင်းနဲ့ကောက်ရိုက်လိုက်ပါတယ်။အပြင်းပြင်းရိုက်လိုက်ပေမဲ့လည်းတရေကျိုးကိုရိုက်ရသည့်အလားပြန်ပြန်ကန်ထွက်ပါれဟာရပါလို့ပါလားတစ်ဆုံတစ်စီကြီးကလာရောင်ကိုမော့ကြီးကဆူဆူဝါဝါအတန်ပြူပါれပြီးရခါမှာမောင်ရီကဲကိုဖမ်းယူရန်လက်ကိုဆန်တန်းလိုက်ပါれမောင်ရီကဲလည်းကင်ထားတဲ့တသားနဲ့မကောင်းဆိုးဝါးရဲ့လက်ကိုထိုးချလိုက်ပါれမကောင်းဆိုးဝါးရဲ့လက်ကထုတ်ချင်းပေါက်သွားပြီးတစ်ချောင်းမှလည်းမကောင်းဆိုးဝါးရဲ့လက်ကိုတန်းလန်းပါသွားပါれမကောင်းဆိုးဝါးကြီးထောသားထွက်သွားပြီးနောက်တစ်ခါထပ်အော်ပြန်ပါれစနေလက်ထွက်နဲ့ထပ်ပြီးတော့ဖမ်းယူလိုက်တာကြောင့်မောင်ရီကဲလေးရှောင်လိုက်ပါတယ်။ကိုရော့ကာယာနိုင်လာတဲ့မကောင်းဆိုးဝါးကြီးကမောင်ရီကဲကိုမရမကလိုက်ဖမ်းပါတယ်။မောင်ရီကဲလေးအချုပ်အင်းကိုအမြန်ဆွဲကမကောင်းဆိုးဝါးစီကိုပြစ်လိုက်ပါတယ်။မကောင်းဆိုးဝါးမှာအနောက်ကိုရှိုင်သွားပြီးဒေါသပိုထွက်လာပါတယ်။အချုပ်အင်းကလည်းအလုံးမလုံးတာကြောင့်မောင်ရီကဲလေးအကြံရခတ်သွားပါတယ်။ဒုစင်မှာနားထဲမှာဆရာသခင်ရဲ့တန်ကိုကြားရပါတယ်။လူလေးဒီတစ်ဆုံမိတ်ဆာအင်းနဲ့ပေါက်လို့မရဘူးကွ။သူ့ကိုနိုင်တာမီးပဲရှိရဲ့မီးနဲ့မြိုက်မှရမှာ။ဆရာသခင်တတိပေးတန်ကြောင့်သူလည်းမိဖို့ရှိရာကိုပြေးသွားပါれတဆုံတစီလည်းအနောက်ကနေလိုက်လာပါれမော်ရီကဲကလည်းမိဖို့နားရောက်တဲ့အခါမှာမီးဟုံးဟုံးတောင်းနေတဲ့ထင်းကြောင်ကာယူကတဆုံမိစာကိုရွှေထားလိုက်ပါれမီးကိုမြင်တဲ့အခါမှာတဆုံမိစာလည်းရက်တန်သွားပါれမော်ရီကဲလည်းဆရာသခင်ပြောတဲ့အတိုင်းရှိတူကတဆုံမိစာကိုမြိုက်လိုက်ပါれတရှိရှိနဲ့အတန်လေးမြည်ပြီးတဆုံမိစာမှာအရေးပြောသွားပါれမောင်ရီကလည်းအနာမပေးပဲမိဖို့ကြီးစီရထင်းစာကြီးများကိုအမြန်ကောက်ယူကတစ်ဆုံမိစာကိုဝိုင်းထားလိုက်ပါれမိရဲ့အပူရှင်ကြောင့်အရှိပြောပြီးရိုင်တိရိုင်တိုင်းဖြစ်ကမြေပေါ်စီးကျသွားပါれဝင်ပူးနေတဲ့မကောင်းဆိုးဝါးလေးအခုံငွေဖြစ်ပြီးပျောက်ွယ်သွားပါれဟူးတော်ပါသေးရဲ့မောင်ရီကလည်းတပြင်းချပြီးမိတို့ယူကမြောက်ကလေးဒူမာစီကိုသွားပြီးကောင်းမွန်စွာတချို့ပေးလိုက်ပါれနေမင်းကြီးလည်းထလာပြီးဖြစ်တာကြောင့်တော်ရင်းမှာနေတဲ့တိရစ္ဆာန်များလည်းမြူတူစွာအတန်ပြူကြပါれမိဖို့ပေးမှာတော့မိလောင်နေတဲ့သစ်စီတို့ကတစီစီအညှုတ်ထားကညှော်စော်နံနေပါれ။မြောက်ကလေးဒူမာကတခင်ပေါ်မှာတာဝန်ကျေးပြီးအေဂျင့်နဲ့အရှက်မြင့်မြတ်တော်ဘုံဘွားကိုကူပြောင်းနိုင်ပါစေလို့သာမောင်ရီကဲဆုတောင်းမိပါれ။မောင်ရီကဲနဲ့တရဏဂုံအစံအမခန်းစာစင်အမတ်24ရှန်ဂရီလာအရှက်နဲ့ဟိမဝန္တာအရက်တို့မှာလှည့်လည်သွားလာရင်တနေ့သောအခါမှာအင်ကိုတတိရတဲ့စိတ်တို့ဖြစ်ပေါ်လာပါれ။မမိခင်ဖြစ်သူဒေါ်အေမီကိုမကောင်းတဲ့အကြံတွေပြုစားမဲ့သူပေါ်လာမှကိုသူ့ရဲ့အာယုံနဲ့ပေါ်နေပါရယ်။ဆရာသခင်တို့ထံအိမ်ပြန်ရန်အတွက်ခွင့်ကြောင်းမိမဲ့လဲကံတရားတိုင်းဖြစ်လာလိမ့်မယ်လို့ပြောကပြန်ဝင်မပေးခဲ့ပါဘူး။တာလုံးရွာမှာကြံရိတ်ခဲ့တဲ့ဦးမြတ်တင်တို့လင်မယားမကတဦးရီသောတာဖြစ်သူမောင်ရီကဲကိုလွမ်းဆွတန်တာတတိယနေပါရယ်။ရွာဦးဆရာတော်ဦးမေတာဝီထံမောင်ရီကဲကလေးပြန်လာမယ့်အချိန်ကိုမေးကြည့်ပေးမဲ့လဲပြန်လာစဉ်တန်ပြန်လာလိမ့်မယ်ဆိုတဲ့စကားကိုသာကြားရပါရယ်။
เสียรพยาก็มาวิเกย์พิจารณาตัวยาโก้สิบเจ็ดตีเมียนอมูบาร์เร่มิมิเอตาร์เบียพิจารณาเมื่อกลางตุเป็กลางตุเกย์ปัญญาสิบุลีลานีเอสรากูมิมิอันนี้เนี่ยล้นสาวเฮมยามีบาร์เร่มิมิเออิมาเทมาเล่ตั้งเอเซงเรียกมิมันนี่จ้าพูดรออาเล่ตาพิจารณาเกลิโก้ลายอ่ะข้อสามเบียนเอาไปมิมันชิมชิโอบ่าวตั้งเอเลเอียนนี่ชะตาเกติมาต้องเนี่ยเป็นปีนีบีพิบาร์เร่ดีเช่นที่ตั้งเอเอเชียงกลิมยาตัวกูมีอาเกว่าว ตั้งเอโก้ล้วนสุดดันตาเรศจ้าล้วนพิ้วพิ้วกันเอียร์เรเลนียาวาร์เร่เลมียาเนี่ยเทียชีเอมาเมียพิจิตรพิ้วนานียาจ้าเลมพิจิตรมาเล่เอลเล่ปุยาสนิมียาเล่ปุยาพิ้วกันตบุบอนบุเซนพิ้วปีลูเล่อตายาดาเทปปุบิโรอุซาลาเกวาร์เร่เจ้าเอมิกาเล่ตากุตรียาไรตระหนักงูอเมียจูพักกันนัดจีวาระปังกูนิดาปูวาร์เร่ตั้งเอพิจิตรมาวิเกอเลสังชาวใจเอจินจินสุดจามีวาร์เร่ ตาเพื่อตัวมาวิเกโก้กูสั่งเนื้อเชียงนี้สาบีตัวมาก็ตระหนักงูอาศัยมาเปียยุสุเกวาร์เร่มีมีสุดอ่ะแล้วมาคลอดได้นามาตระหนักงูอัลลูลูชมุลัยเชมาตอนนี้ตัวตาลงจากกูเสียเสียเดียวชาวลาเกวาร์เร่มาวิเกียร์ยอมมาไม่ใช่อะไรนับไปชาวเร่กูเสียเสียมีอาเปียวันยาวเกวาร์เร่แต่ชัวร์มันก็เสียเสียแต่ชัวร์ยังสั่งเสียเสียมีอาเปียวาร์เร่ตัวตัวมาวิเกย์ชี้เสียงอ่ะชาวเร่กูเวลาเกเรเสียเสียยังสั่งแต่เสียปูโรลินจ้าชาวดีชาวดามยามาตรีเดีย
ပါတယ်။ရွာထဲမှာအဲ့ဒီဆေးဆရာရဲ့ကုန်တင်မှုပြန်နေရကြောင်းဦးမြတင်ကမိမိရဲ့ဇနီးများအတွက်အဲ့ဒီဆေးဆရာအားပြင်ရင်စိတ်တို့ပေါ်လာခဲ့ပါတယ်။အဲ့ဒီဆေးဆရာရွာရင်းကိုရောက်လာတဲ့တုံးလာအတွင်းကောင်းတင်များသာကြားရတာကြောင့်အမှန်တကယ်ဆေးဆရာတရားဖြစ်မှန်းသူယုံကြည်မိပါတယ်။ဒါကြောင့်ရွာထဲမှာရှိတဲ့ဆေးဆရာတဲ့တကြီးရဲ့အိမ်မှာဆေးဆရာတော့ပင်လာခဲ့ပါတယ်။အဲ့အပေါ်တမှာဆေးဆရာပြောတဲ့မိမိစီကိုလာတဲ့ဦးမြတင်ရဲ့အကြောင်းမြင်တဲ့အခါမှာမိမိရဲ့အကျံစီအောင်မြင်တော့မယ်ဆိုတာကိုအားရကြည်နေလျက်ရှိပါတယ်။ကျုပ်တကြီးရဲ့တကြီးကျုပ်မြတင်မှာဒီမှာတဲနေရဲ့ဆရာလာပင်တာပါ။ချန်ပြင်းမှာခေါ်တဲ့ကြောင့်တကြီးရဲ့လူယုံတမောင်ကကြပြကြရတကားတော့ဖွင့်ပေးပါတယ်။နွားစာစင်းနေတဲ့တကြီးကလည်းဦးမြတင်ကိုမြင်ပြီးဟာဆရာလေးရဲ့ဖေပါလားလာပါအပေါ်တက်ပါကျုပ်ကြောင့်အလုပ်ပြတ်သွားပြီလားတကြီးမပြတ်ပါဘူးဗျာလာလာဆရာလာပြင်တာဆိုဆရာအပေါ်ရက်မှာရှိရဲ့ဟုတ်ဟုတ်တကြီးအပေါ်ရောက်တဲ့အခါမှာဆေးဆရာဆိုတဲ့အသက်35နှစ်အရွယ်ခန့်လူတယောက်ကိုတွေ့ရပါတယ်ထို့သူကဦးမြတင်ကိုမြင်တဲ့အခါမှာလာဗျာကျုပ်ထင်တရားကိုကြီးတော့ကအပူမီကြနေရဲ့ထင်တယ်သူကိုမြင်တာနဲ့သူ့အကြောင်းတမ်းမိတရားကြောင့်ဦးမြတင်ရဲ့စိတ်ထဲအထင်ကြီးလေးစားမိပါတယ်ဟောဟောပါရစီကျောင်းရဲ့ဇနီးအတော်လေးနေမကောင်းဖြစ်နေလို့ဆရာလာပင့်တာပါလိုက်ရမှာပေါ့ဗျာလိုက်ရမှာပေါ့တတ္တဝါတွေကဲတင်ရမှာဆရာရဲ့တာဝန်ပဲလေကျေးဇူးတင်လိုက်တာဆရာရဲ့ဒီနေ့ဆရာအလုပ်မရှိသေးဘူးဆိုတော့အခုပဲအကိုကြီးရဲ့အိမ်သွားကြစို့တိတ်တောင်မပြောလိုက်ရပဲနဲ့ဆရာအလွယ်တကူလိုက်မယ်ပြောရကြဥမြတင်လဲဆရာဖြစ်သူကိုကျေးဇူးတင်မိပါတယ်ဒေါ်အိမေကလင်ဖြစ်သူအိမ်မှာမရှိခိုင်အပေါ့သွားကျင်လာတာကြောင့်အောက်ထက်ကိုဆင်းလာခဲ့ပါတယ်နောက်ကနေလဲတရဏကုံအမြင်မပြတ်ရွတ်ဆုံနေပါတယ်သူစမပုတ်ဆောင်နေတဲ့အနံ့တရလာပြီးအိမ်မီးမှာရှိတဲ့တပင်းမော့ကိုကြီးကန်းတောင်းဟောင်ကတအာအလာဩပါရဲလူနာရှိတဲ့အိမ်မှာကြီးလာဩရာကြောင့်မကောင်းတဲ့နမိမ့်မှန်သူမတီပါရဲဒါကြောင့်ဒုက္ခကိုအပြုကကိုကိုကိုထိရင်ကြီးကန်းမောင်းထုတ်ပါရဲရှ်ရှ်တောစံဒီနေရာဟာတင်တို့လာမယ့်နေရာမဟုတ်ဘူးဗုဒ္ဓံတရဏံကိစ္စာမိဓမ္မံတရဏံကိစ္စာမိတန်ကံတရဏံကိစ္စာမိဒေါ်အိမ်မီးကအဲ့လိုပြောလိုက်တာနဲ့တပင်းမော့မှာကြီးကန်းတောင်းဟောင်ကအဝေးကိုထားပြန်သွားပါရဲတော်အေးမီလေးနောက်ဖေးကိုဝင်သားခဲ့ပါတယ်။ခဏကြာတဲ့အခါမှာဆရာပင့်သားခဲ့တဲ့ဦးမြတင်ပြန်လာပါတယ်။သူနဲ့အတူမျက်လုံးအယောင်ဆူရှားတဲ့လူတစ်ယောက်လည်းပါလာပါတယ်။အဲ့ဒီကအိမ်မော်ရောက်တဲ့အခါမှာအိမ်ထဲကိုနေရအနှက်မျက်လုံးဝေးကြည့်ပါတယ်။ဒီအိမ်ကမတန့်ဘူး။ဒါကြောင့်လူနောက်အပမီရာမောင်းထုတ်မှရမယ်မဟုတ်ရင်ကိုကျုံးနေကုန်လိမ့်မယ်။ကောင်းတယ်လို့သာစီစဉ်ပါဆရာရဲ့ဆရာအပါတယ်ကျွန်တော်ရဲ့ဇနီးကနေကောင်းကုသပေးပါနော်။ဆေးဆရာကပြောတာကိုချိန်ပြုံးလျက်စိတ်ထရနေကုပေးရမှာပေါ့ပြအောင်ကုပေးမှာရှာမတွေ့အောင်ကုပေးမှာတွေ့ရင်နဲ့ဒေါ်အေးမီရှိရာအိယာကိုလာပြီးယောဂဆစ်ပေးပါရယ်ဒေါ်အေးမီကတော့အလိုက်တင်ပဲလက်ကိုထုတ်ပေးလိုက်ပါရယ်ဆရာဦးပြောတယ်ဒေါ်အေးမီရဲ့လက်အိုကိုင်းကအမပယောဂသွင်းတဲ့မန်နံကိုရွတ်ပါရယ်ဒေါ်အေးမီကတော့တရဏကုံရွတ်ဆိုပါရယ်အဲ့ဒီချိန်မှာဆရာဦးသာပြောကအားကနဲ့တစ်ချက်អော်ပြီးတော့အနောက်ကိုလွင့်ထွက်သွားပါရယ်ဦးမြတင်ကလည်းအဖြစ်ပြက်ကြောင့်လန့်သွားပြီးဆရာဦးပြောကိုဆွဲထူပါရယ်ဆရာက
လူနာမရှိတဲ့အစွမ်းအရန်ဆွတ်တဲ့အကူကြီးဒီတိုင်းနဲ့လို့မြောက်ကျုပ်ရဲ့တန်တီထားနဲ့နှင်မဖြစ်မယ်။ဆိုကလူနာအားအင်းရှိကံကိုလာထိုင်စေပြီးလူနာရဲ့ဥကောင်ထက်ကိုကိုလမခန့်ရှိရဲ့ဓမြံကိုဝေ့ရန်လိုက်ပါရယ်။နောက်ကနေလဲတန်တီထားမှာကန်နေတဲ့မိဆောင်နှိုးရဲမန်တန်ကိုတွတ်တွတ်ရွတ်ဆိုပါရယ်။ဒေါ်အီမီကလည်းတရက်နကုံကိုရုံရုံကြည်ကြည်ရွတ်ဆိုပါရယ်။တရက်နကုံအစွမ်းကြောင့်ဓာတ်မှာအစွမ်းမထွက်ပဲဖြစ်ပါရယ်။ဥတာပြောကလည်းသူ့ရဲ့ဓာတ်ကိုသူပြန်ကြည့်ပြီးတော့တခုခုမှားယွင်းနေတာကိုသိပါရယ်။ဒါကြောင့်ညံတုံးပြီဒီအစွဲရအရန်အားကြီးရပဲကျုပ်ရဲ့တန်တေးသားအစွမ်းကိုတော့မှပိတ်ထားနိုင်တယ်တွေ့မယ်အာခန့်စင်တဲ့ကောင်မှငါ့ရဲ့စီစဉ်လုံးနဲ့တွေ့ကြသေးတာပေါ့စုကလွယ်ဤအတွင်မှနှစ်ပေခန့်ရှိတဲ့ပြောင်ချောမဲနဲ့နေတဲ့ဒုတိယချောင်းကိုထုံယူပြီးဒေါ်အေးမီရဲ့ကြောပြင်ကိုရိုက်ချလိုက်ပါတယ်ကဲဟဲ့အာခန့်ချင်းအောင်ဒေါ်အေးမီမှာမြည်သည့်အရာမှမတုံ့ပြန်ပဲစိတ်ထဲမှတရဏကုံသာပွားများနေပါတယ်ဗုဒ္ဓံတရဏကစ္ဆာမိဓမ္မံတရဏကစ္ဆာမိတန်ငန်တရဏကိစ္စမိအကျွန်ုပ်သည်သုံးလောကထွတ်ထားမြတ်စွာဘုရားမှလည်း၍ယုံကြည်ကိုးကွယ်ရာမရှိမြင့်မြတ်သောတရဏကုံအစွမ်းကြောင့်ဤအောက်လန်းဆရာစီမံထားတဲ့အစီရင်မှန်သမျှပြက်ပြဲပါစေတည်းစိတ်ထဲမှာအဲ့လိုယွလိုက်ရာဆရာပြောရဲ့လက်ထဲမှာစေချိန်လုံးကထပ်ပိုင်းကျသွားပါရယ်ဟမ်ဆရာပြောရဲ့စိတ်ထဲမှာဒေါ်အေးမီကအလွန်ကြောက်လန့်သွားပါရယ်ဒီသားမိကဆရာများတော်မနိုင်နဲ့စေစွမ်းကောင်ရထားတယ်သူတို့အန်တူပါကမိမိရဲ့အသက်တောင်မှပြန်ပြီးတော့ထိခိုက်စေနိုင်မယ်လို့တွေးကဒူးထောက်ထိုင်ချပြီးတော်အီမီအားထိုင်ကြတော့ပါရယ်ခွက်လို့ပါဗျကျော်ရဲ့အညိုတေးထားတဲ့စိတ်ကြောင့်ကျော်အနစ်နဲ့လာလာစီရင်ခဲ့ရတဲ့တန်တေးဓာတ်တွေစီးကျင်လုံးတွေပျောက်ပျက်ကုန်ပါပြီခွက်လို့ပါခင်ဗျာအဖြစ်ပြက်ကြောင့်ဦးမြတင်မှာဘာမှနားမလည်နိုင်ဖြစ်သွားပါရယ်တော်အီမီကိုကြည့်လိုက်တဲ့အခါမှာကျော်ပြင်အယိုက်ခံထားပြီးမယ်လဲဘာမှမဖြစ်သလိုပါလူနာကိုဆရာဖြစ်တဲ့သူကထိုင်ပြီးကြတော့ရတဲ့အဖြစ်ကြောင့်သူ့အနေနဲ့ဘယ်တော့မှမကြောက်ဘူးမမြင်ဘူးခဲ့ပါဘူးတော်အီမီကစီးဆရာကိုကြည့်ပြီးကဲကဲလောကမှာရေနာသုံးမထက်ဘာမှပို့ပြီးမမြင်မြတ်ဘူးဒီတော့ငရေလာမယ့်ပညာမျိုးနောက်နောက်မသိယူလေနဲ့အခုလည်းဘာကိစ္စကြောင့်အတော်ကိုတတ်ချင်ရလဲတောင်းမမာရဲ့အတော်ရဲ့ကျွန်တော်ရဲ့အညိုတေးစိတ်ကြောင့်ကြံ့စည်မိတာပါအတော်ကကျွန်တော်မွေးထားတဲ့ကြီးကံမာတွေကိုနှင်လွှတ်လိုက်နိုင်ကြတဲ့အံ့ဩနေရပါတယ်အတော်သားဖြစ်တဲ့မောင်ရီကကျွန်တော်ရဲ့အမေကိုတတ်ခဲ့ပါတယ်ဒါကြောင့်သူ့ကိုမကျေနပ်တာနဲ့သူ့ကိုတတ်လို့မရတဲ့အဆုံးအတော်ကိုတတ်ဖို့အတွက်လှုပ်ရတာပါမကောင်းတာလုပ်တဲ့သူကိုတားဆီးရမှာပဲလေမှတ်ထားလူကလေးလောကမှာဖျားတတ်ဖေးအရာမှမမြင်ရဘူးဖျားရောဖေးပညာမျိုးမှအမတုနိုင်ဘူးကွဟုတ်ကျွန်တော်နားလဲပါပြီအတော်မောင်ရီကဲပေါ်မှာထားတဲ့အညို့တွေလည်းပယ်ဖျောက်လိုက်ပါမယ်မကောင်းတဲ့ပညာနဲ့သူတပိုင်းအသက်ကိုမတတ်တော့ပါဘူးအေးကွလူလေးရဲ့ပညာဆိုတာကောင်းတဲ့ဘက်မှာသုံးရင်ကောင်းတယ်မကောင်းတဲ့ဘက်မှာသုံးမရင်မကောင်းတဲ့ပညာဖြစ်သွားလိမ့်မယ်ဒီတော့လူကလေးရဲ့ပညာကိုကောင်းတဲ့ဘက်ကနေအသုံးချပြီးတတ်တော်ရရဲ့အကျိုးသိပိုးပါဟုတ်ကျွန်တော်မှတ်သားထားပါမယ်အတော်ဦးနဲ့အတော်ကိုလည်းနှုတ်ဆက်ခဲ့ပါရယ်ကျွန်တော်ရဲ့ပညာနဲ့လူသားတွေကိုကဲ့တင်ပေးပါတော့မယ်ဟုတ်ပြီလူကလေးရေဘေးကင်းပါစေကွယ်အိမ်မောကနေဆင်းသွားတယ်ဆရာဆိုတဲ့သူရဲ့နောက်ကျောကိုအဆုံးထိလိုက်ခြင်းရင်တော်အီမီပြုံးနေပါရယ်ဇနီးဖြစ်သူရဲ့ထူးဆန်းတဲ့လောရကြောင့်ဦးမြတင်မှာနားမလည်နိုင်အောင်ဖြစ်သွားပြီးအကြောင်းစုံတီးဖို့အတွက်မေးမြန်းပါရယ်မအီမီဒီဆရာဆိုတဲ့သူကဘာလို့နေကိုထိုင်ပြီးတော့တောင်းမန်းရတာလဲအမှန်ဆို तू ကအွန်လိုင်းဆရာပဲလေနေကိုတခုခုလုံနိုင်ရမှာပေါ့နေကတာမန်လူလေကျမမဖျားဆေးရှိတာကိုဖျားတက်ဘာမှမမြင်မြတ်ဘူးလို့ဆိုခဲ့တာမလားကျုပ်ကတရဏကုံအမြဲရွတ်ဖတ်ပူဇော်နေလို့ဘာပညာမှကျုပ်ကိုမကောင်းမကြံနိုင်ဘူးရှင်လဲတရဏကုံရွတ်ဖို့မမေးနဲ့ကျုပ်နေမကောင်းတာကျုပ်သားလေးကိုလွမ်းလို့ဘာဆရာမှမလို့ကျုပ်သားလေးပြန်လာရင်ကျုပ်နေကောင်းသားလိမ့်မယ်ဆိုကအဲ့ရာလေးကိုပြန်ဝင်သွားပါတယ်ဒီခါမှဦးမြတင်ကလည်းဇနီးဖြစ်သူရဲ့စီနီကိုတီးသွားတာကြောင့်မြတ်စွာဘုရားပေါ်မှာပို့ပြီးတော့ယုံကြည်သက်ဝင်လာပြီးတရဏကုံကိုအမြဲရွတ်ဖတ်ပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့တက်ဆက်ပြီးသွားတဲ့အပိုင်းလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါရယ်။နောက်ရက်ဒီမှာလေးကြန့်ရှိနေသေးတဲ့အပိုင်းဆက်လေးတွေကိုစဉ်စားမပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုစောင့်မျှော်နားဆင်ဖို့လည်းမမေ့ကြပါနဲ့ဦးနော်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်အုပ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရယ်ရှင်။